ဘယ်လိုမျိုးကျွန်တော်တို့မြန်မာပြည်မှာငလျင်တန်းခံနိုင်အောင်ရေဘေးတန်းခံနိုင်အောင်လေဘေးတန်းခံနိုင်အောင်အကုန်လုံးကိုတွက်ချက်ပြီးတော့ဒီဇိုင်းတွေလုပ်ပြီးတော့ကျွန်တော်တို့အမြင်လည်းပြရမယ်အကောင်းကောင်းလည်းပြရမယ်ကြာရှည်လည်းခံရမယ်ဉာဏ်ကောင်းသက်တာပေါ့တလည်းသက်တာမယ်ဆိုတဲ့ဒီမှန်ချက်နဲ့မြန်မာပြည်မှာအင်ဂျီတူးပွားရေးကိုအဓိကအားစိုက်ပြီးလုပ်ပြီးရမယ်ကျွန်တော်တို့ mobile home လုပ်ဖြစ်ခဲ့တာကဒီငလင်ကြီးလောက်ပြီးသွားပြီးတော့ဖြစ်ပါတယ်ငလင်ကြီးလောက်ပြီးသွားတော့မြန်မာပြည်မှာအင်ယာလိုအပ်ချက်တွေများပြားလာတဲ့ဈေးနှုန်းတွေတက်လာတဲ့အတွက်ကြောင့်မလို့ကျွန်တော်နိုင်ငံခြားကနေအဖိုးနဲ့ပေါင်ပြီးတော့ဒီဘက်ကိုပြန်လာမယ်လို့ဆုံးဖြတ်ပြီးတော့လုပ်ဖြစ်ခဲ့တာပါဘယ်လိုမျိုးကျွန်တော်တို့မြန်မာပြည်မှာငလျင်တန်းခံနိုင်အောင်ရေဘေးတန်းခံနိုင်အောင်လေဘေးတန်းခံနိုင်အောင်အကုန်လုံးကိုတွက်ချက်ပြီးတော့ဒီဇိုင်းတွေလုပ်ပြီးတော့ကျွန်တော်တို့အမြင်လည်းပြရမယ်အကောင်းကောင်းလည်းပြရမယ်ကြာရှည်လည်းခံရမယ်ဉာဏ်ကောင်းသက်တာပေါ့တလည်းသက်တာမယ်ဆိုတဲ့ဒီမှန်ချက်နဲ့မြန်မာပြည်မှာအင်ဂျီတူးပွားရေးကိုအဓိကအားစိုက်ပြီးလုပ်ပြီးရမှာကျွန်တော်တို့ဒီ mobile home တွေကိုအဓိကဆောက်လုပ်ထားတာကြောက်ပြားတွေနဲ့အဓိကဆောက်လုပ်ထားတယ် tan frame နဲ့ဆောက်လုပ်ထားတယ်အတွင်းမှာလည်းကျွန်တော်တို့အပူဒဏ်ခံနိုင်အောင်ဒီ fiber glass insulation တွေထည့်ထားရပေါ့အဲကြတော့ကျွန်တော်တို့ကအပူဒဏ်နဲ့ခံနိုင်တယ်ကြောက်ပြားနဲ့လုပ်ထားတဲ့အတွက်ရေဒဏ်မိုးဒဏ်လေဒဏ်အကုန်ခံနိုင်တယ်ပြကြတော့ချတွေပါတယ်လည်းမစားတော့ဘူးပေါ့ပြကြတော့ tan frame နဲ့ဆောက်ထားတဲ့အတွက်ငလျင်နဲ့မခံနိုင်ပါဘူးစိတ်ပူစရာမလိုကျွန်တော်ပြကြကားကြီးနဲ့တစ်လုံးလုံးနဲ့ဆွဲသွားတဲ့အတွက်ဒီချက်ပေါက်ကငလျင်နဲ့ခံနိုင်တယ်ဆိုတာတွက်ထားပြီးသားပေါ့ကျွန်တော်တို့ဒီ mobile home ကိုနိုင်ငံခြား US က system လိုမျိုးသွားလို့ရအောင်လုပ်ထားတာပေါ့အဓိကအဲ့လိုမျိုးသွားလို့ရအောင်လုပ်ထားရဲဆိုတာလေကျွန်တော် crane car တွေမလိုအောင်စိန်နှုံးတက်တာနဲ့ရွှေ့ပြောင်းလို့ရအောင်စီမံထားတာပေါ့ကျွန်တော်တို့အောက်ကနေ tan frame ဆောက်လိုက်တယ်ကိုရိုင်းခွေတယ်နိုင်ငံခြားကနေတွင်းတာတွေဘာမှမရှိဘူးကိုရိုင်းခွေတယ်ပြကြဘိန်းတွေကိုလည်းကိုရိုင်းတက်ဆင်တယ်တက်ဆင်ပြီးတော့ဒီ6ဘိန်းကားဖြစ်ဖြစ်10ဘိန်းကားနဲ့ဖြစ်ဖြစ်ချိတ်ပြီးတော့ဆွဲသွားလိုက်တာလည်းရပြီပေါ့အဲကြတော့ crane car တွေပါတယ်လည်းမလိုပုံမှန်ဆိုရင် crane car operator တယောက်ထားရတယ် crane car တဲဖို့ကားတစ်စီးထားရတယ်အိမ်ကိုတဲဖို့ကားတစ်စီးထားရတယ်အမှားတွေကိုကျွန်တော်တို့ကအများကြီးပဲတက်တာအောင်ရွှေ့ပြောင်းနိုင်အောင်လုပ်ပေးထားတယ်ကျွန်တော်တို့ model အမျိုးမျိုးတော့ထုတ်ထားတယ်အခု production ထုတ်ထားတော့3မျိုးအဓိကထုတ်တယ်ကျွန်တော် model ကတော့10မျိုးလောက်ထိထုတ်ထားတယ်အဲ့ဒီမှာအိမ်အသေးလေးတွေပါတယ်တပားချောင်းဆောင်ဖြစ်ဖြစ်ဒီရုံးခန်းအသေးလေးတွေပဲဖြစ်ဖြစ်ဒါမှမဟုတ်ရင်မိသားစုစပြီးနည်းနည်းကြီးလာရဆိုရင်အိမ်ခန်းတစ်ခန်းပါတဲ့အိမ်လေးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်နည်းနည်းမိသားစုများလာရဆိုရင်နှလုံးဆက်ပြီးတော့အကြီးအိမ်အကြီးပဲဖြစ်ဖြစ်သုံးလုံးဆက်ပြီးတော့အိမ်အကြီးပဲဖြစ်ဖြစ်ပေါ့အမျိုးမျိုးတော့ရှိတယ်အဲမှာနှစ်ထပ်လို့ချင်းရင်လည်းကျွန်တော်တို့ထပ်ကိုလေးသေးလေးပါတဲ့ဟာကိုစီစဉ်ထားတဲ့ဟာလေးရှိရတယ်ကျွန်တော်တို့အသေးဆုံးတွေကဆိုရင်10ပေ6ပေပေ20ရှိရပေါ့အလုံးလေးတစ်ပါးချောင်းဆောင်လေးဒီတော့အကျန်းတယ်ဆိုရင်ကျွန်တော်တို့169သိန်းနဲ့စပြီးတော့ရောင်းချပြီးတော့အဲအောင်မှာအတွင်းမှာရေတွေပါလာတယ်မီးတွေပါလာတယ်အင်္ဂါရေချိုးမြတ်အပြည့်စုံမီးဖို့ကြောင့်လည်းပါလာတယ်ဆိုရင်တော့အဲ့ဒါလေးက300ကျော်လေးပေါ့အဲ့ဒါအောင်မှာမန္တလေးမှာဆိုရင်တော့ကျွန်တော်တို့အခမဲ့ပို့ဆောင်ပေးတယ်အောင်မှာမီမျိုးလောက်ဆိုရင်တော့ကျွန်တော်တို့ဈေးအသက်သာဆုံး9သိန်း10သိန်းလောက်ပဲယူပေးပြီးတော့ပို့ဆောင်ပေးတယ်ဗျဒီအိမ်ကိုအာမခံ6လပေါ့ပေးတယ်ပေါ့မိုးလုံလေလုံဖြစ်အောင်ထိပေးတယ်ဒီစောက်လုပ်ထားတဲ့ engineering တွက်ချက်ဆိုရင်တော့ကျွန်တော်တို့နှစ်30အကျော်ထိရောသုံးဖို့ရအောင်လို့စီစဉ်ထားရပါကြောက်ပြားတွေနဲ့တုံးထားတဲ့အတွက်ရေတံမိုးတံလည်းခံနိုင်အောင်အတွင်းမှာလည်းကျွန်တော်တို့ high quality ဖြစ်တဲ့ steel တွေနဲ့တုံးထားတဲ့အတွက်ရေရှည်ခံနိုင်အောင်လုပ်ပေးထားတာပေါ့ဒီဟာကိုပြင်မယ်ဆိုရင်လည်းကျွန်တော်တို့ဒီပေါ်ပြားတွေကိုပြင်လို့လွယ်အောင်လုပ်ထားပြီးသားရှိရတယ်ဒီနေရန်လေးဆိုရင်တခုဖြစ်ခဲ့ဆိုရင်စေးပြန်တုတ်တာပြန်ပြီးတော့ဖာတာပြူတာလွယ်ကူဖြစ်အောင်လုပ်လို့ရပါပေါ့အဲကြ resort ဆောက်ချင်တဲ့လူတွေပဲဖြစ်ဖြစ်အင်ညာကိုငားပြီးထားချင်တဲ့လူတွေပဲဖြစ်ဖြစ်ဆိုရင်လည်းအဆင်ပြေအောင်ကျွန်တော်တို့စီစဉ်ထားပေးရတယ်ကျွန်တော်တို့အဓိကရည်ရွယ်ချက်ကဒီအိမ်တွေကိုရောင်းဖို့ဆိုပြီးတော့ရည်ရွယ်ပြီးတော့လုပ်တာမဟုတ်ဘူးကျွန်တော်တို့ကကျတော့ဒီတိုင်းပြည်ရဲ့ industrial development နဲ့ urbanization development ကိုအဓိကအားစိုက်ပြီးသွားတာပေါ့အဲကြတော့ကျွန်တော်တို့ကိုယ်တိုင်နောက်ပိုင်းဒီ raw material တွေကိုတိုင်းပြည်မှာထုတ်နိုင်အောင်ဖြစ်စ조사သွားဖို့တော့ရှိတယ်တချို့ပစ္စည်းတွေကတော့ကျွန်တော်တို့အမှန်တိုင်းပြောရင်သွေးနာတွေတော့ရှိသေးတယ်ဒါပေမဲ့သွေးနဲ့ကုန်ရှော့ချပြီးတော့တိုင်းပြည်မှာပိုတိုးတက်ဖို့လှုံ့ဆော်ဖို့တော့ရည်ရွယ်ထားရရှိတယ်နောက်ပိုင်းကျွန်တော်တို့ဒီမြေလည်းအခုဆိုရင်အိမ်တော့ဝယ်လို့ရတယ်ဒါပေမဲ့မြေမရှိတဲ့လူတွေအများကြီးပဲရှိသေးတဲ့အတွက်ကျွန်တော်တို့ကမြေပိုင်ရှင်တွေနဲ့ပေါင်းပြီးတော့ဒီအိမ်ဝယ်ပြီးတော့သူ့မြေမှာသွားပြီးတော့မြေလေးပဲငားပြီးတော့စီစဉ်လို့ရအောင် mobile home park ပြီးတော့မျိုးအနေနဲ့မှာရှိအောင်လုပ်ပေးဖို့တော့စီစဉ်ထားရရှိတယ်ဒါလိုက်တော့ရန်ကုန်မှာနေတဲ့လူကမန္တလေးကိုရွှေ့ချင်တယ်ဆိုရင်အိမ်တစ်လုံးလုံးဆွဲပြီးတော့မန္တလေးကိုရွှေ့လို့ရအောင်ညီကြီးနားဘက်ကိုရွှေ့ချင်တယ်ဆိုရင်ရွှေ့လို့ရအောင်ဆိုတော့အနည်းဆုံးတော့အိမ်လေးပိုင်ပြီးတော့မြေပဲမပိုင်တာပဲဖြစ်တိုင်းတော့အဲကြတော့ကိုယ်အိမ်လေးနဲ့ကိုယ်ယာလေးနဲ့ကိုနေလို့ရအောင်